ဆိုင်မားလေးတော်တော်လေးကိုလူကြတာထိုင်ကြနေရတော့မရှိဘူးဈေးနှုန်းထဲမှာငါဖဲနဲ့ကိုတပွဲ2000ပဲရှိရဒါတပွဲကိုလေ1000ပဲရှိရဒါတပွဲကို1000ပဲပေးရအရင်ကောင်းဘုတ်ဖက်လာတယ်ခိုင်တော့ကခိုင်တော့ခိုင်တော့မဆုံးနေဘူးဘယ်တမီးဒီအပေါ်မှာစားလာရလားအဲ့ဝိုင်းရရတော်ရင်ပေါင်းခလိုက်တော့ပါချင်တယ်ရှိတယ်နော်ဒီဆိုရင်ဒီမှာတော့ဒီမှာတော့အဲ့တော့ကဲမှာပတ်တယ်ဘာလို့ဆောင်းပတ်တယ်တွေ့မယ်နော်ဘာတော့ပဲလေးပဲပတ်တယ်ကတော့ဘာလို့တော့ဒါပဲပတ်တယ်ဆုံးရမှာဒီမှာနေလေရဟုတ်တယ်တိုင်းဒီအောက်မှာရတဲ့ကလေးတွေချပဲပုံမရတာအောင်ဒီကသွားလိုက်ရထားတယ်လိုက်ထားတယ်ကဲဒါကတော့လင်းမှာထားရတယ်ပေါ့နော်မုတ်တီကိုမှလင်းကမုတ်တီအရင်နဲ့မှာထားတယ်ပြီးရင်အတုပ်ကိုကြတော့ဗမာတုပ်လေးမှာထားတယ်ဒါဆိုရင်တော့အရွက်ဆောင်တုပ်ပေါ့နော်တနတ်တုပ်လို့လည်းခေါ်တယ်အချိုပွဲနှစ်ခုနဲ့နောက်တစ်ခုဒါကြတော့ဒီမှာတင်မောသီးကိုမှပြည်ချင်းကားနဲ့တုပ်ထားတာလေမှုေးနေရပဲတလားချထားတာနဲ့ရောလေဒါတော့ဆရာအတုပ်ကလေးရင်စားလိုက်အောင်မယ်ဆိုင်မားလေးတော်တော်လေးကိုလူကြတာထိုင်ကြနေရတော့မရှိဘူးကဲဒါကတော့လင်းကငဖယ်နဲ့ပေါ့နော်မှာထားတာဗမာတုပ်လေးတစ်ဖက်တုပ်ကိုနန်းနန်းလေးလေးနဲ့ရှယ်စားကြပါအောင်ရှင်ဒီမှာမုတ်ဖတ်တုပ်ကတော့ကိုကြိုက်တယ်လို့ရခိုင်တုပ်ဗမာတုပ်ကိုကြိုက်တာတုပ်ခိုင်းလို့ရတယ်လဲရတော့မုတ်ဖတ်တုပ်ကိုတော့ဗမာတုပ်တုပ်ခိုင်းလိုက်တာငဖဲလေးနဲ့ပေါ့နော်အစစ်စိမ်လေးနဲ့စားခေါင်းတယ်လဲရတော့ဒီဟာကိုအရင်မဆက်ခိုင်းထားဘူးဈေးနှုန်းထဲမှာငါဖဲနဲ့ကိုတပွဲ2000ပဲရှိရအလောက်ကတပွဲကို1500ဒါကြတော့အဲ့မှာလည်းတော့ငါဖဲရောအကျော်ထည့်မယ်ဆိုမှတပွဲကို2500ပဲရှိရမယုံမဟုတ်လားဆောင်မထက်ညက်ရည်ထက်ညက်ရအရင်လည်းမပြည့်အရင်လည်းမကျဲပဲနဲ့လေမယုံအုံးသီးပတ်လေးနဲ့ဟုတ်ကြပါအောင်ကောင်းတာရင်းနဲ့အေးစင်သွားတာပဲကောင်းတာကွယ်ဒါတော့ဘယ်လိုလဲ1000ပဲရှိရမုတ်တီရောရဟိုင်မုတ်တီရောဟင်းရည်လေးနဲ့မာမလည်းငါဖဲထက်ခိုင်းထားတယ်ဒီတစ်ခုကဘာလဲဆိုတော့လေဟင်းရည်ထည့်လို့ရှိရင်ဒီလိုမျိုးငါးကိုလည်းဒီအလုံးလိုက်ကြီးထည့်ပေးတာငါအသားလုံးပေါ့နော်မပြောမွေးညာပဲအဲ့ဆက်ဆက်ကလေးစားတာငယ်ရုပ်ဒီအနဲ့လေးချပေးတာရှယ်ဆွဆွဆွပွင့်ထွက်ပါအောင်စားမယ်ကောင်းနော်ငညာလေးနဲ့ထည့်မယ်ပြီးရင်ဒါအချင်းထည့်တယ်ချင်းနဲ့ထည့်မယ်ထိမိနေရောပဲ
ငါဆိုရင်တော့တို့ငါသားလုံးအဲ့လိုပါကောင်းတော့ဒါဒီဆိုင်မှာရွက်စုံတော့ရခိုင်တော့ပေးထားတာလုံးဝစားကျင်စရာလေးကောင်းလားဟုတ်ပါဘူးဆိုတော့တခုကောင်းတာအရင်မဆက်ပေးထားဘူးကိုဆက်ထက်တော့နော်ဒါလို့ကအဆက်စားကျင်တယ်ဆိုရင်တော့ဆက်ဆက်လေးတောက်ခိုင်းလို့ရတယ်ပုံမှန်ဆိုရင်တော့သူကအရင်မဆက်ပေးထားဘူးတော်တော်လေးကောင်းတာငါပြောပွေတယ်ပါအများကြီးပဲကောင်းကောင်းဒါတင်မန်တော့ကိုလည်းတင်မန်ပလိုင်းမဟုတ်ဘဲနဲ့ဒီချင်းကထည့်ခိုင်းထားတာနည်းနည်းမင်းလေးနဲ့ထိမိမှာဆက်ပဲကွာဘာဖြစ်နေလဲမှုနေလားဒီပိတ်ကလို့ရန်ကောင်းတော်လေးစားအောင်ငါပြောပါဦးညာပဲဒါတော့ဘယ်လိုချင်လဲဒါတော့1000ပဲပြရအဲ့တရားတော့ပါဆက်ဆိုရင်တော့1500ပေါ့နော်ဒါလည်း1000နဲ့မယ်ဘယ်လိုဒီရောချိုးနေရလဲမြင်လိုက်တာနဲ့လေစားကျင်စရာလေးအရင်ကောင်းဈေးနှုန်းလေးကဒီမှာ1000 1500 2000အဲ့လိုပဲဒီထဲမှာစားရဆိုရင်ဈေးများတယ်ဆိုတာတော့เนาะဒီထဲမှာစားရဆိုတော့ဒီထဲဝယ်ရတော့ဒါတင်မော်တီနဲ့ပြည်ချင်းကောင်ရောတုတ်ထားတာဒါတော့တစ်ပွဲကို6000ကျန်တာတော့2000 1000 1500ထားလေးပဲတော်တော်စားကောင်းတယ်ဈေးနှုန်းလည်းတန်တယ်တန်ရှင်းတဲ့မှုလည်းရှိတယ်စားလို့လည်းတော်တော်လေးကောင်းပါတယ်ဆိုင်မဲ့မလေးကကြတော့မဆိုးရခိုင်မုတ်တီပါဆိုင်နဲ့စားလေးကကြတော့ဒဂုံသီးလန်းနဲ့ဒုက္ခလန်းတောင်ကြောင်မြောင်းစီရက်ကွက်တာမွေမြို့နယ်မှာရှိရပါလိမ့်တော့ဩဘာလန်းနဲ့လည်းနေတယ်ပေါ့နော်ဆိုင်လေးကတော့နေ့စဉ်နေ့လည်း2နာရီလောက်ဆိုစပြီးတော့ဖွင့်ပြီဆိုင်ကတစ်လကိုတစ်ခါတော့ပိတ်တယ်ဒါပေမဲ့ဘယ်ရက်လဲတော့မသိဘူးနော်တစ်လတစ်ခါတော့ပိတ်တယ်ဒါပေမဲ့တောက်လျှောက်ကိုဖွင့်တာပေါ့အဲ့ဒီနေ့လေးကဘလော့လေးကတစ်လောက်ပါပဲရှင်နောက်ထပ်ဘလော့လေးမှာပြန်ပြောပြပါမယ်ဗီဒီယိုလေးကိုစောင့်ကြည့်ကြည့်လေးအားလုံးချစ်စစ်ပါတယ်ရှင်တတာ